သမီးတို့အားလုံးမင်္ဂလာပါဒီနေ့မှာတော့ဆရာမသင်ပေးမှာကတတိယတန်းသင်္ချာအခန်း39မှာရှိတဲ့သင်္ချာညီများချင်းနဲ့ပုံများတွင်ဒေါမန်စတုဂန်အသုံးပြုခြင်းဆိုတဲ့ခေါင်းစဉ်မှာရှိတဲ့စာမျက်နှာ120ကနေပြီးတော့122ကိုသင်္ချာပေးမှာဖြစ်ပါတယ်ကဲအရင်တစ်ပတ်ကဆရာမတို့ဘာတွေတွက်ခဲ့တာလဲဟုတ်တယ်အပေါင်းအနှုတ်တွေကိုပုံလေးတွေဆွဲပြီးတော့ညီများချင်းခြားကြည့်တယ်ပြီးတော့မှဆရာမဒေါမန်စတုဂန်ပုံကွက်လက်လေးအသုံးပြုပြီးတော့မှအဲ့ဒေါမန်စတုဂန်ပုံထဲမှာရှိတဲ့ဆရာမတို့တွေအဖြေကိုပြန်ရှာခဲ့ကြတာဟုတ်ပြီဒီတစ်ခါတော့ဆရာမတို့တွေအမြောက်နဲ့အစားပုံစံတွေကိုတွားကြည့်ရအောင်ဟုတ်ပြီပထမအဦးဆုံးအနေနဲ့မျိုးကုန်ဖတ်ကြည့်ပါတကြားလုံး3ထုံမှာတကြားလုံးစုစုပေါင်း60ပါတယ်တကြားလုံးတစ်ထုံမှာတကြားလုံးဘယ်နှလုံးပါမလဲဟုတ်ပြီဒီပုံစံလေးကိုကလေးတို့တွေဒေါမန်စတုဂန်ပုံပါတယ်ညီမချင်းလေးရေးကြည့်ပါကဲဘာပုစာဖြစ်မလဲဟုတ်တယ်အမြောက်ပုစာဟုတ်ပြီဒါဆိုရင်ဆရာမတို့အမြောက်ပုံစံနဲ့ဘယ်လိုရေးကြည့်မလဲတထုပ်မှာပါတယ်တကြားလုံးအရေးအတွက်နဲ့အထုပ်အရေးအတွက်နဲ့မြောက်ရင်တကြားလုံးအရေးအတွက်စုစုပေါင်းကိုရတယ်ဒါကလေးတို့ရှင်းမသင်ခဲ့ပြီးသားဟုတ်ပြီဒါဆိုရင်တထုပ်မှာပါတယ်ထုပ်မှာပါတယ်တကြားလုံးအရေးအတွက်ကဘယ်လောက်လဲဟုတ်တယ်ကလေးတို့မသိဘူးအဲ့တော့မသိတော့ဘာပုံလေးသုံးရမှာလဲဟုတ်တယ်ဒေါမန်စတုဂန်ပုံကွက်လက်လေးကိုသုံးမယ်အဲ့တော့ဒေါမန်စတုဂန်အမြောက်ကဲအထုပ်ရည်တော့ကဘယ်နှထုပ်ရှိရလို့ပြောထားလဲဆိုရင်ဟုတ်တယ်သုံးထုပ်ရှိရဆိုတော့3အဲ့တော့ဒေါမန်စတုဂန်အမြောက်3ညီမြချင်းတကြားလုံးအရည်အတွက်စုစုပေါင်းကဘယ်နှလုံးရှိလို့ပြောထားလဲဟုတ်တယ်60လို့ပြောရတယ်အဲ့တော့ဒေါမန်စတုဂန်အမြောက်3ညီမြချင်း60ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီညီမြချင်းလေးမှာရှိတဲ့ဒေါမန်စတုဂန်ရဲ့အဖြေလေးကိုရှာကြည့်ရအောင်ဆရာမရဲ့ညီမချင်းကဒေါမန်စတုဂန်အမြောက်3ညီမချင်း60အဲ့တော့ဒီညီမချင်းမှန်သွားတဲ့အထိရှိမှလို့ပဲဒေါမန်စတုဂန်ထဲမှာဂိမ်းတွေတစ်ခုပြီးတစ်ခုလိုက်ထည့်ကြည့်ရအောင်။ဟုတ်ပြီခလိုရိုက်တဲ့နေရာကဏ္ဍကနေစပြီးတော့ထည့်ကြည့်လို့ရတယ်ဒါပေမဲ့ဆရာမကတော့30ကနေစပြီးထည့်ကြည့်မယ်။အဲ့တော့ဒေါမန်စတုဂန်မှာ30ထည့်ကြည့်ရင်ညီမချင်းကဖြစ်သွားမလဲဆိုတော့30အမြောက်3ဆိုတော့ဘယ်လောက်ရမှာလဲ။ဟုတ်တယ်30ရမှာ။ဒါမဲ့ဆရာမတို့ညီမချင်းမှာကညီမချင်းညာဘက်ဆရာမဘယ်လောက်ရထားရလဲဆိုရင်60ရရမှာဆိုတော့ကဲမှားနေသေးတာပေါ့အဲ့တော့ဖြေရမှားနေသေးတယ်ဟုတ်ပြီဒါဆိုတော့ဒေါမန်စတုဂန်နေရာမှာ30ထည့်လို့မရဘူးကဲနောက်ထပ်ဆရာမ20ထည့်ကြည့်ရအောင်အဲ့တော့ဒေါမန်စတုဂန်နေရာမှာ20ထည့်ကြည့်မယ်ဆိုရင်ညီမချင်းကဘာဖြစ်သွားမလဲဆိုတော့20အမြောက်3အဲ့တော့20အမြောက်3ဆိုတော့အဖြေက60ဒါဆိုရင်ဆရာမတို့ညီမချင်းမှာရှိတဲ့60နဲ့မတူလားဆိုတော့တူသွားပြီဟုတ်ပြီဒါဆိုတို့ညီမချင်းမှန်သွားတာကဒေါမန်စတုဂန်နေရာမှာဘယ်လောက်ထည့်လို့မှန်သွားရလဲဆိုရင်20ထည့်လို့မှန်သွားတာဒါဆိုရင်ဆမောက်လိုချင်တဲ့အဖြေကဒေါမန်စတုဂန်နေရာအဖြေဆိုတော့20ပေါ့အဲတော့အဖြေက20လုံးအဲတော့တကြောင်တစ်ထုပ်မှာပါတဲ့တကြောင်လုံးအရေးတုံးအရေးအတွက်က20လုံးဒါကကြတော့ဆမောက်တွေဒေါမန်စတုဂန်နေရာမှာဂိမ်းတွေကိုမမှန်မချင်းတစ်ခုပြီးတစ်ခုထည့်ပြီးတော့အဖြေရအောင်ရှာတာရဲဒါဆိုရင်နောက်တော့နီးနဲ့တွေ့ကြည့်ရအောင်ဒီတစ်ခါတော့ဆရာမတို့တွေပုံကနေပြီးတော့အဖြေရှာကြည့်မယ်။ဟုတ်ပြီခလေးတို့အမြောက်စားပုံစံတွေကိုခလေးတို့တွေဘာပုံလေးနဲ့တွက်ခဲ့လဲ။ဟုတ်တယ်မြင်းပိုင်းပြပုံလေးနဲ့တွက်ခဲ့တယ်။အဲ့တော့ဆရာမကမြင်းပိုင်းပြပုံလေးပေးထားတယ်။ဟုတ်ပြီဆရာမပေးထားတဲ့မြင်းပိုင်းပြပုံမှာရေးကြည့်လိုက်ပါခေါင်းစဉ်နှစ်ခုမှာအပေါ်ကခေါင်းစဉ်ကဘာရေးထားလဲဆိုရင်ကြားလုံးအရေးအတွက်အောက်မှာကအထုပ်အရေးအတွက်ဟုတ်ပြီခလေးတို့တွေအထုပ်အရေးအတွက်ကဘယ်နှထုပ်ရှိရလဲဆိုရင်ဟုတ်တယ်အထုပ်ရည်တက်ကတကြားလုံး3ထုပ်ရှိရဆိုတော့3ည1ကနေပြီးတော့3ထိရှိမယ်ဟုတ်ပြီပြီးတော့ပေးရတဲ့တကြားလုံးက3ထုပ်အဲ့3ထုပ်မှာရှိရတကြားလုံးစုစုပေါင်းက60ဆိုတော့တကြားလုံး3ထုပ်မှာတကြားလုံး60ရှိလို့ပြောထားရတဲ့အတွက်ကြောင့်မို့လို့အထုပ်အရည်တွက်3ရဲ့အပေါ်တက်တဲ့မှာတကြားလုံးအရည်တွက်ဘယ်လောက်ထည့်ရမလဲဆိုရင်60ကိုထည့်ရမယ်အဲ့တော့3ရဲ့အပေါ်တက်တဲ့မှာ60ရှိမယ်ဆရာမတို့ကိုပြန်မိထားကကတကြားလုံးတစ်ထုပ်မှာတကြားလုံးဘယ်နှလုံးပါလဲဆိုတော့ကဲအထုပ်အရေးအတွက်တရက်အပေါ်မှာဗာရေးရမလဲဆိုရင်စမောက်လိုချင်တဲ့အဖြစ်တနည်းအားဖြင့်ဒေါမန်စတုဂန်ပုံလေးကိုထည့်လိုက်မယ်။ဟုတ်ပြီဒါဆိုရင်ဆရာမတို့အမြောက်ပုံစံနဲ့စဉ်းစားကြည့်ရအောင်။အထုပ်အရေးအတွက်ကတစ်ကနေ3ဖြစ်သွားတယ်ဆိုတော့ကဲဘယ်နှစားလဲ။ဟုတ်ပါတယ်3စားဆိုတော့အမြောက်3ဟုတ်ပြီအောက်မှာ3စားဆိုရင်တကြားလုံးအရေးအတွက်ကရောဘယ်လောက်ဖြစ်သွားမှာလဲဆိုရင်3စားဖြစ်သွားမှာဒါကြောင့်မို့လို့ပေါ်မှာလဲ3နဲ့မြောက်ရမှာအဲ့တော့ဒေါမန်စတုဂန်အမြောက်3ညီမြချင်း
60 บ่ถ้า 60 บ่ถ้าก็เซมารุนโนโกชิเดญิญญาจินยาบีถ้าซอยเซมารุเดโลจินน่ะก็ท้องมาสตรูกันปองซอตะเนียเพอะท่ออีเดตึกมาเปลี่ยนโลจินน่ะด้วยจังหมูโลตะท่องมาเปลี่ยนโลจินน่ะด้วยจังหมูโลตองก็หนีพี่รอติกกูอะท่ออีเดกูจีเนาะตองก็หนีพี่รอติกกูเปลี่ยนหยอดตัวเองบาเพตัวมาเลยหอดเดหอดเดตองซาหยอดตัวมาตะเนียเพตองเนี่ยบาลุยามาเลยซอยซาหยามาเหมี่ยวจีเนาะอะร่อ ထုတ်ရတဲ့သုံးထုတ်ကနေပြီးတော့တထုတ်ကိုပြင်ရောက်သွားမယ်ဆိုရင်သုံးနဲ့ဆာရမယ်။ဒါဆိုရင်အပေါ်မှာလေတခြားလုံးအရေးတွေကလည်းဘယ်ကနေပြုတ်ပြန်ပြောင်းရမှာလဲဆိုရင်တခြားလုံးအရေးတွေ60ကနေပြီးတော့ဒေါမတ်စတူဂန်ပုံအထိကိုပြန်တော့ပြန်သွားတော့ဘာပြန်လုပ်ရမှာလဲဆိုရင်သုံးနဲ့ပြန်ဆာရမှာပေါ့။ဒါကြောင့်မို့လို့ဆမရွေးညီမချင်းကိုဘယ်လိုပြန်ပြောင်းလို့ရလဲဆိုတော့60အစား3ညီမချင်းဒေါမတ
Hobi dah jamu lo apa sih ka? Nasi long. Ada apa sih ka? Ada tu tu bebo. Hobi dah suami sama ribu ni macam ni nak jamu cili apa? Sama lo sabi lo senarai dah ka? Amnya pungsan ni macam ni senarai dah. Tapi mana langsung pihon dah dapat pungsan yang dulu ni? Hobi asal pungsan yang dulu ni dah. Ada permainan ni macam ni ka? Tahu mas tu kan? Amnya tungsi tung ni macam ni cawsi. Tahu mas tu kan? Amnya tung ni macam ni cawsi suradi. 60，阿啥，东，尼面前，头毛梳干嘞，拄嘞梳下个，开路提下面。大家木路开路嘞，写video嘛，video嘛，龙啊，包呢，那有家嘛，啥多家写的路呗？阿庙呢，啥家嘛，啥多家写的梳下个嘞，提下面。头毛梳干个，东呢庙呢，60加的路，60，东呢边上嘞，头毛梳干不边下嘞梳下个，提下面。给，底下没工嘞，拍几把哦，biscuit，东头写的。 ตัดทั่วสีมาบิสโก้ทำมาสตูกันเฉพาะเลยบิสโก้อารมณ์บ้างนั่นแสดงลิจฉาชีเลยเก๋มีกูพับบิสโก้มีกูเนี่ยมีไหมบิสโก้ก็เป็นตัดทั่วสีเลยเอาเด็ดตรงตัวสีเลยตัดทั่วมาบิสโก้เป็นเฉพาะเลยเอาไปเลยอะไรก็มีทาร่าสุรอทำมาสตูกันเฉพาะเราบอกตัดทั่วสีมาบิสโก้ก็ทำมาสตูกันเฉพาะเลยบิสโก้อารมณ์บ้างอ่ะเป็นลาวสีอะไรส่วนนี้นั่นแสดงลิจฉาชีเลย เออถ้าลิโก้เสียมาเรื่อยปงลิสเวบีโร่ยี่มีอาจารย์ยี่จิเม่บีโร่มาทำมาสตูกันเนี่ยพี่กูเปลี่ยนชาติจ้าชาติจ้าเม่เอาบีเสียมาก็ปงลิสเวทาร์เร่เออดีปงลิมาเออพวกว่าสาเลวจีบะปอมาก็บิสโก้เอเจดระเอามาก็อัตโตเอเจดระเอาบีคลิโร่มีกูเปลี่ยนจีไรบะเอาอัตโตเอเจดระมาเป็นอัตโตชีเล่เอาเด็บตรงโตไอโร่ตรงเนี้ยเจ้าสมมาเป็นเราเลยสิ ตรงเราทอยด้วยกันตรงเราที่สี่เลยเขาบีได้ส่วนนี้เสียมารู้กูปีหาเรื่องมีกูเปลี่ยนจีบะแกบิสกูเอเยดว่ามาจะทอสีมาบิสกูก็ทำมาสตูกันเชียบปาร์เรสุระจะทอมาปาร์เรบิสกูเอเยดว่าทำมาสตูกันเชียบสตูกันเชียบสุระจะทอเอเยดว่าที่เอ๋อมาบิสกูเอเยดว่าทำมาสตูกันเขาบีจะทอเอเยดว่าเป็นทอสีเหลือเปล่าเลยตรงเราไอ้ดอ มีกูเปลี่ยนจีได้ปะอารมณ์บ้างอ่ะนั่นแสดงเลเจอร์ชีเดสุรอ่ะทั่วเยดวะตรงทั่วมาชีเดบิสกูเยดวะก็นั่นแสดงลีบอ่ะไอ้รอตรงเยอะพอมานั่นแสดงลีถ้าส่วนยี่เชียบเอาสารลูกเวนี่มีอาจารย์ยี่จีอ่ะอ่ะจะทั่วมาบาร์เร่บิสกูเยดวะเนี่ยทั่วเยดวะเนี่ยมีอะไรบิสกูเยดวะสูบบ้างอย่ามาบอ่ะไอ้รอเปลี่ยนเปลี่ยนไหมจะทั่วมาบาร์เร่บิสกูเยดวะเนี่ยทั่วเยดวะเนี่ยเยดวะเนี่ยมีอะไรแต่จะ sorry，比斯哥伊多是做帮我，也没。哎，罗，这头马巴勒比斯哥伊多个，不拿钱来算。哦，对，头马斯图干些，哎，罗，头马斯图干，喵，头伊多个不拿头来算。东头是罗东，头马斯图干喵，东尼米阿金。给比斯哥伊多是做帮是罗，那是里波，哎，罗，头马斯图干喵，东尼米阿金，那是里。比西马罗尼米阿金啊，喵尼米阿金皮皮没。 แกเสมาลูจินาก็ทำมาสู้กันปงลูเปลี่ยนลูจินาตัวจำหมูลูแกกูน่าสุดจะเลี้ยวตรงเลยยาร์เลยปงจีไลน์เลยตีเด้ไอ้รอคู่เสมาลูเปลี่ยนลูจินาก็ทำมาสู้กันเปลี่ยนลูจินาสุดน้าก็ในชีวเปลี่ยนตัวมาทีนี้อาพี่นั่นแสดงลีกันในวิโดทำมาสู้กันเปลี่ยนตัวจินาแกทั่วเยอะมาเลยเปลี่ยนเลยเปลี่ยนตัวมาเลยสุดทั่วเยอะตรงเท่ากันในวิโดทั่วเปลี่ยนตัวจินาจำหมูลูบาลอยามาเลยสุดตรงเนี้ยตรงเนี้ยสายามา
Tasuin, Nasa Liga, Thomas Drew, Pian Toile, Paloya Male. How dare Guna Polube, Tone Pian Sayama. Edo, Thomas Drew and Bonlu Lugin, Samari, Paloyamle. Nasa Li, Sa, Tongu, Shalahi, Thomas Drew and Lu Pian Yamabo. Daga Samaga, Bongoji, Bidoji, Bidoja, Piolida. Gaguna Sotaja Dinesuin, Thomas Drew and Miao, Tong Yimaje, Nasa Lady, Panandulasuin. Nasale, a sa, thong, nimiajin, Thomas Rugane, Pianture. Obida suin, Nasale, a sa, thongi, Brayamle suin. Obare, she ero, Thomas Ruganema, Pia, she yame. Ero, a piga. Tatosima, Pisco, Banachabamle suin, she chapame. Etasuin, this is the jelly, Bobina leboda, and after Mugon, who, Pajiva. The jalo, Thomas Ruganlo, she de. Kale don yago, and ye mia we be. Clear the jalon, shalonzi, yare. Hobby, the mugon pavisura, mugon and mime. Ero, the jalon she, along she daga, but along she dale. Now there's a marusha haina, edo, Thomas Drugan lomo. Clear penago nimia be malesura, clear tonya. Hobby, now to be heraga, the jalon shalonzi, ya, diago shalonzi, yare, sura. Get the elsi yare the jalonwa, shalo. ဟုတ်ပြီအဲ့တော့ပေးချက်တွေကိုသိသွားပြီကြည့်တာဆိုရင်ဒီပုစာလေးကိုကြည့်ကြည့်ပါအမြောက်ပုစာဖြစ်မလားအစားပုစာဖြစ်မလားဆိုတာကိုခံမှန်းကြည့်ပါဟုတ်တယ်အစားပုစာကြည့်ပါဦးကြည့်ပြီးတော့အစားညီမချင်းကိုဘယ်လိုအချင်းကိုဘယ်လိုချကြည့်မလဲဟုတ်တယ်မူလကရှိတဲ့တရားလုံးကိုခလေးရေအတွက်နဲ့စားလိုက်ရင် တယောက်စီကရတဲ့ကြားလုံးကိုရမှာပေါ့အဲ့တော့မူလကရှိတဲ့ကြားလုံးကတောက်မတ်စတူဂန်လုံးခလေး၃ယောက်ကအညီမြဝေယူမယ်လို့ပြောကြမှုလို့တောက်မတ်စတူဂန်အစား၃ညီမြချင်းအဲ့တော့တယောက်စီကရတဲ့ကြားလုံးရမယ်အဲ့တော့တယောက်စီကရတဲ့ကြားလုံးက၈လုံးဆိုတော့၈အဲ့တော့တောက်မတ်စတူဂန်အစား၃ညီမြချင်း၈ဒါကဆယ်မရီပုတ်စာကိုကြည့်ပြီးတော့ညီမချင်းလေးအရင်ခြာကြည့်တာဟုတ်ပြီဒါလေးကိုပုံလေးနဲ့ဆွဲကြည့်မယ် အဲ့တော့ပုံလေးနဲ့ဆွဲပြီးတော့တောက်မတ်စတူဂန်ဝင်ညီမရဲ့လေးချမ်းမြရဲ့လေးချမယ်ပြီးတော့မှဆယ်မာရိုလေးတောက်မတ်စတူဂန်ရဲ့အဖြစ်ကိုပြန်ရှာကြည့်မယ်အဲ့တော့ဆယ်မာပြီးထားတဲ့ပုံထဲမှာကဲအပေါ်မှာကတရားလုံးအရေအတွက်အောက်မှာကခလေးအရေအတွက်ဟုတ်ပြီဆယ်မာရိုလေးခလေးအရေအတွက်ကိုပဲအရင်ကြည့်ရအောင်အဲ့တော့ခလေးအရေအတွက်သူကဘယ်နှယောက်ဝေယူမလို့ပြောထားလဲဟုတ်ပါတယ်၃ယောက်ဆိုတဲ
တယောက်စီကတကြားလုံးပလုံးရတယ်ပြောထားလေရှစ်လုံးရတယ်ပြောကြမလို့တယောက်စီလို့ပြောကြမလို့ကလေးရဲ့အတွက်တည့်ရဲ့အပေါ်မှာတယောက်စီရရတယ်စီရရတဲ့တကြားလုံးကရှစ်လုံးဆိုတော့ကလေးရဲ့အတွက်တည့်ရဲ့အပေါ်မှာတကြားလုံးအရေတက်ကရှစ်ဟုတ်ပြီသူ့ပြန်မေးထားတာကမူလကတကြားလုံးကိုပြန်မေးထားရကြမလို့ကဲကလေး၃ယောက်ဆိုရင်ဘယ်လောက်ရမှာလဲဆိုပြီးတော့ကဲ၃ယောက်အပေါ်မှာတော့မစတူကမကွက်လဲလို့ထားမယ် ဟုတ်ပြီဒါဆိုရင်ဒီပုံလေးကိုကြည့်ပြီးတော့ဆရာမတို့တွေကဲမြင်မြင်ချင်းလေးပြန်ချကြည့်ရအောင်အဲ့တော့ဆရာမတို့လိုချင်တာကဒေါမတ်စတူကံပုံကွက်လက်လေးကိုလိုချင်တာအဲ့တော့ကဲဒေါမတ်စတူကံကိုကွက်လက်ကွက်လက်ကိုရဖို့အတွက်ဆိုရင်ကဲရှစ်ကနေပြီးတော့ဒေါမတ်စတူကံပုံကွက်လက်ကိုပြန်သွားရမယ်ကဲဒါဆိုဆိုဒါဆိုဆိုတော့တည့်ရတံပိုးကနေရှာကြည့်ရအောင်တည့်ရတံပိုးကကလေးရွတ်မှာလဲတစ်ကနေပြီးတော့
ma tong le miao yin a po ga shi ga ne dao ma su gan bon lo jin yin le ba lo wa ma le ho de tong le miao ya ma ba go tong le miao ma le so yin shi ko tong le miao yin sa mao lo jin ne dao ma su gan bon le a phi wo ya me da ja mo lo shi a miao tong ni miao jin le dao ma su gan bon mo da so yin di pou sa ma kle lo ri shi a miao tong ye a phi ya ba lo ya ma le so yin Nasa libo, libo, edo, damas rugan nega, piga, nasa lizuro. Ulaga si eda jalonga, nasa lilon shimabo. Hobi, dibosa limale, kunaga lobe, kunaga bosaga lobe. Sabido, shutonga, a sani magi. Dime some more degradu deca pedale. Hobi, and young yamim pedare, pedare. Edo, di sada in a jam benimesoi, damas rugan a sa, to, nimagin, shisuradi. She and me out though, Nimia Jane, Thomas Rugane, to do way.
Tak jangan keliru ni ne. Apa orang nak jama satu aja si dia sura go tiada macam tu lo. Amnya orang ni sah jama le satu aja si dia sura go tiada me. Ada orang semalam sih kapau sana kuma. Tak kaya ni si ye, tong ye, nasi le di kenal ni di bepar. Hobi. Ada pernah kau tu mian aji ya aw. Si kan ni biro nasi le pihen ni pihen ne. Ada si kan nasi le pihu dua. Panen mian ni am le. Ya si go panen mian am le. Ada si go tong ni mian am. Ada si mian tong di nasi le ya le. Hobi, aku kan mian leh uji ya aw. Nasi le kan ni, si gua pian leh uji. Nah, baru esok si mah mian kami dah hari. Ada nasi le kan ni, si gua pian leh uji. Baru ya macam ni. Ada, ni awak tu saya mah boh. Ada nasi le gua panen saya si ya le. Ada tahu nasi saya si ya le. Hobi dah soin di bawah ni mah semalam tahu ni ada dua beh, papa gua awal soin. Niau dah ni, saya ni beh gua awal. Si gua Tolong ni awak, nasi liar tu lo. Semaru si gua pian lo je, apa pian lo ni amne? Awak dah nasi liar tu, tolong ni saya si pian ni resura gule tiada me. Tajam mulu riset tu aja dek gua izin ya awak cime. Erat cibir dia kajama semaru pihara megu gua ye tu cime. Bino semaru pihara pihine taji layba. Erat megu gua awba tau masru ganu deka kini gua siapa? Kaji tau masru ganu miao. Chao ni miaje ngaza le, kagui tau masukkan asal kene ni miaje ngah. Hobi di bawah sali dulu keluar dari kamera. Ah, esy malu be. Tau masukkan pungne ma, kini tuh kubi tuh tebiro api mau tuh cile ya dulu. Kau punggu cibiro asal kene amnya pungne biang biro tuh cile ya le. Amnya aku asal pungne biang biro biang tuh cile ya le. Kau pino sama pihara api ne taji ba. Kekeliru ni nih, sih kapau saya tu bibi soi no. Di dekhan lo, kan tersegu masih dia, dekhan lo masih dia, lejengan liru dua ciba. Tersoi no, nama dia mana pihara? Pondo pongsiga, ni di ni macam o, piada ni sebiro pihara. Airot, pebaca macam mana? Kaji kahui, kange kaji libu pihara. Nyabaca mana? Tenne tong li pihara. Airot, kaji apa? Kehuba kat tenne tong li dega, pebong ne kaila. Pih kahui ya pongya o. Hobaga, tinjau dong ni dega, pen ni macam ni kalah seragu, ni macam ni ni pon ni o senduai ame. Nampak ni begoga, awba dah masuk gam yasi, game yangu satu aja macam dong ye, siapa? Kaji, dah masuk gam abang, senga ni macam ni nasade, kagui, dah masuk gam no sacha ni macam ni tongsa kene, kange. Tau masuk gan miao she ni miajin leza she kaji tau masuk gan asa ngah ni miajin ku. Kita hari ya buat soi no keliru ni ne. Kita apa no bosa dek janji am petalo miao sa bosa masih esok tu aja diule janji ame video mah terjadi dua ame. Obi nama tau mego ngajaro keliru tungsa ngaya kasaya kau ini kasaya ni jadi keliru acho impian tu aja bi keliru segu ya ma kasaya kau ini Sekarang jadi, kalau mungkin orang tahu, ini yang dua di keliru dua go. Tahu masukkan badi ni macam ye bi, tahu masukkan desi kengo pungtung ye syawasuro. Esam aku resi mata kedelu be, pungli soya me, biro ma tahu masukkan pung barat ni macam ni ye biro, tahu masukkan ni apa itu keliru jadi ni ne pisa ya me. Hobi dah soin, nasun number lew pagi me. Ni ni di. Kerana si cawang itu dia aja baby wayu gadi. Kerana cawang lain niemya payah dani. Tahu masukkan badi niemya jen ye bi. Tahu masukkan desi kengko pondong ye siapa. Abi di malay keliru le balau ya amle sura pondi sura biro. Biro masukkan pon niemya jen uji me. Biro ma tahu masukkan dega api ko lojat dani ne api siapa ya le. Kau keliru dalam bibi soi no, aku sama pihara pilihan taji pa, mama mau sejiba, kau mana kau ingin keliru, pernah mama lihat seragu, mama aku pilihan jiba. Saya mana satu bulan lagi itu, taruh demi dua orang, jadi sudah mana, nampak tengah na video lima, pilihan sumber bama.